ကမ္ဘာလှည့်ခရီးသွားတွေကိုဆွဲဆောင်နိုင်တဲ့အင်းလီဒေတာမှာလက်တလုံးကြုံတွေ့နေရတဲ့ရေပေးကြောင့်ရိုးရာလုပ်ငန်းဖြစ်တဲ့ရက်ကန်းစင်တွေရေမြုံနေလို့လုပ်ငန်းတွေရပ်တန့်သွားသလိုဒေတာရင်းစိုက်ပျိုးရေးလုပ်ငန်းတွေလည်းအကြီးအကျယ်ပျက်စီးသွားတယ်လို့ဒေတာခန်တွေကပြောပါရယ်အင်းလီဒေတာမှာရွာပေါင်း400ကျော်ရှိတဲ့အထက်ကကျေးရွာ190ကျော်ကရေကြီးနှစ်မြုပ်နေတာပါအဲ့ဒီအထက်မှာရက်ကန်းလုပ်ငန်းအဓိကလုပ်ကင်ကြတဲ့အင်းလီတောင်ပိုင်းကကျေးရွာတွေလည်းရေကြီးနှစ်မြုပ်နေတာကြောင့်လုပ်ငန်းတွေရပ်တန့်ထားပါရယ်ဒီလိုလုပ်ငန်းရပ်တန့်နေတာကြောင့်အချိန်ကြာလာတာနဲ့အမျှစားဝတ်နေရေးကျက်တဲလာမှာဖြစ်တယ်လို့အင်းလေးဒေတာကရေးပေးတဲ့သူတွေကိုကူညီဆောင်ရွက်ပေးနေသူတယောက်ကပြောပါရယ်အင်းလေးတောင်ပိုင်းပေါ်တော့တောင်ပိုင်းမှာစီဆုံတို့ပြီးရှင်မင်းပြိုးတို့ပေါ့နော်ပြီးတော့မကြီးဆိုင်တို့ပေါ့နော်ပြီးတော့နောက်ယူရီရှိသေးရပေါ့အဲ့ဒီယူရီတွေကကြာတော့သူတို့တွေကဒီရက်တန့်လုပ်ငန်းကိုလုပ်ကြရပေါ့နော်ဆိုရက်ကလုံငန်းကဒီစေရက်ကလုံငန်းကိုစီးပွားဖြစ်လို့ပြင်ကြတဲ့ယူရီဖြစ်တယ်ဆိုတော့အဲ့ဒီယူရီမှာလည်းအခုရက်ကန်းစင်းကြီးမြုပ်သွားရပေါ့နော်ဆိုတော့ဒီမြုပ်တော့သူတို့ကကြားလာလို့ရှိရင်တော့သူတို့စောက်ဝင်ကြီးထိလာရပေါ့နော်ရေကြီးနှစ်မြုပ်နေတဲ့အင်းလေးဒေတာမှာစီစုံမိန်ပြိုမကြီးဆိုင်ရေတန်းခြေတာအင်းပေါ်ခုံပြားပင်တပြေပင်အလဲဝိုင်းစတဲ့ကြီးရွာတွေကရက်ကန်းလုပ်ငန်းကိုအဓိကလုပ်ကင်ကြတာပါရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်မှာရှိတဲ့အင်းလေးဒေတာမှာလက်ရှိကြုံတွေ့နေရတဲ့ရေပေးဟာသမိုင်းတလျှောက်အဆိုးဝါးဆုံးဖြစ်တယ်လို့အင်းလေးဒေတာခန်တွေကပြောကြပါဗျ။ကုညင်ဆောင်ရွက်နေသူအများစုကကံပတ်လယ်မှာရှိတဲ့ကြေးရွာ20ကျော်လောက်ကိုပဲအကူအညီရောက်ပြီးအတွင်းပိုင်းကကြေးရွာတွေမှာအကူအညီလိုအပ်နေစေဖြစ်တယ်လို့သိရပါဗျ။အင်းလေးကနေမှတော့လုံးဝမရှိဘူးတဲ့သမိုင်းပေါ်တော့ဒီနေရည်ကြီးတဲ့ပုံစံအဲ့ဒါလုံးဝစူးစုံချင်းနေပေါ့။ခါတင်းကတော့အဲ့လိုမျိုးမကြည့်ဘူးဟာကျွန်တော်တို့ပြောမျိုးဆိုရင်ကုန်း6လ2 6လအဲ့လိုမျိုးနေရတယ်ပေါ့နော်ဒါပေမဲ့မဆူရဘူးပေါ့ညီမရဲ့အဲ့လိုမျိုးရွှေရပြောင်းရတယ်အဲ့လိုမျိုးလည်းမရှိဘူးမြုပ်တာမျိုးတွေမရှိဘူးပေါ့နော်ကေဆေကြီးကတော့အဲ့အကုန်လုံးတော့မရောက်သေးပါဘူးအကုန်လုံးရောက်ပေါ်လဲတိတ်မလွေဘူးထင်တာပဲပေါ့ဟာဒီလွတ်လွတ်လပ်လပ်အကြီးကြီးကတော့အဲ့ရီဝေကြီးလေးတိတားမှနေတဲ့သူတွေရဲ့နောက်ကြီးပို့မှနေတဲ့သူတွေရဲ့ပေါ့အဲ့လူတွေကတော့လုံးဝအလူအဆုံးချင်းနေပဲညီမရေအဲ့ကိစ္စကြီးကတော့အင်းလေးဒေတာမှာပြီးခဲ့တဲ့စက်တဘာ17ရက်နေ့ကစပြီးရေကြီးနေတာဖြစ်ပြီးတော့ရေတက်တာရပ်သွားပြီမဲ့ဒီကနေ့စက်တဘာ16ရက်နေ့အထိရေပြန်မကျသေးဘူးလို့သိရပါဗျ။ရေကြီးမှုကြောင့်ခရီးသွားလုပ်ငန်းတွေရပ်တန့်ထားရသလိုကုန်ပစ္စည်းတွေပြက်လက်နေတာကြောင့်ငါးရက်တစ်ခါဖွင့်တဲ့ဈေးတွေမှာလည်းကုန်ပစ္စည်းတွေပြက်လက်နေပါဗျ။အဲငါးရက်တစ်ခါစီးပေါ့နော်အဲ့လိုစီးပါလေစီးရှိရေဆိုတော့အဲ့ဒီဈေးကတော့ဖွင့်နေတယ်တိုးတော်ညာလဲစီးမလက်ရောင်းမဲ့လူတွေကဒီဟိုလာရောင်းမဲ့လူတွေမရှိဘူးပေါ့နော်ဆိုတော့ဝယ်ယူရတဲ့အခါမှာလက်ခက်ခဲတဲ့ဟာမျိုးတွေဖြစ်နေတယ်ပေါ့နော်အဖိတ်ဆိုင်ရှိလို့ဝယ်စားရင်းဆောင်မှဒီလိုမျိုးဝယ်ဖို့မရှိဘူးဖြစ်နေတယ်ပေါ့နော်ဒီတခါကြုံရတဲ့အရေးပေးဟာဒေတာတွင်သိနှံစိုက်ပျိုးရေးလုပ်ငန်းကိုလည်းအကြီးအကျယ်ထိခိုက်စေခဲ့တယ်လို့ဒေတာခန်တောင်သူတယောက်ကပြောပါတယ်ကျန်ခင်းနေလဲပြတ်တယ်ပြောင်းခင်းနေလဲပြတ်တယ်ပြောင်းနေဆိုရင်တချို့ကြတော့ချိုးပြီးွားပြီပေါ့နော်ကြိတ်တိမ်ပြီးွားပြီမချွေလေးရသေးပဲနဲ့အဲ့ဒီသူရဲ့စိုက်ခင်းထဲမှာပဲပုံဟားပေါ့နော်အဲပုံချွေလေးဖို့အချောက်ခံစားစသဖြင့်ပေါ့အဲ့လိုအခြေအနေမှာပါသွားတယ်စပားကြတော့လဲဒီစပားဆက်တွေအများကြီးရှင်အင်းထဲမှာအင်းစပားဆက်တွေအကုန်လုံးဒီပါစပားတွေရေမြုပ်ကုန်တယ်ကျွေးရတော့အကြီးကျယ်ထိခိုက်မှာအင်းစပားကလည်းဒီရှမ်းတောင်မှာစပားဆန့်ဖူလုံကြီးအတွက်မှာကန္တာအနေနဲ့ထောက်ကူပြုတယ်ဒီခန်းချင်ကတော့တနိုင်ခံလုံးပဲဒီချန်နေပြောင်းနေပေါ့နော်အကုန်လုံးလည်းရေမြုပ်တယ်ပေါ့ဆုံးရှုံးမှုတိုင်းတာပမာဏတော့ခုချိန်မှာတော့ခံမှန်းလို့မရသေးပါဘူးရေကြီးလို့ transformer ရေနစ်မြုပ်သွားတာကြောင့်အင်းလေးမှာလျှက်စင်မီနဲ့ဖုန်း internet line ကျတောက်နေတာ6ရက်ရှိပြီဖြစ်ပါတယ်အင်းလေးကန်တဲ့ကိုရေစီးဝင်တဲ့နေရာ19ခုရှိပြီးရေပြန်ထွက်ဖို့အတွက်မိုးပြေရေကာတာတစ်ခုပဲရှိတာကြောင့်ရေပြန်ကြဖို့အချိန်လနဲ့အချိန်ဆောက်ရနိုင်တယ်လို့ဒေသခံတွေကပြောပါတယ်ရေကြီးမှုကြောင့်တစ်ထပ်အိမ်တွေနှစ်မြုပ်နေပြီးဒေသခံတွေဟာမနစ်မြုပ်အားသေးတဲ့နှစ်ထပ်အိမ်တွေမှာပေါင်းနေရတာရှိသလိုဖုန်းကြီးကျောင်းတွေမှာလည်းစုနေကြရပါတယ်လက်ရှိရေပေကြောင့်ဒေသခံတွေအတွက်ဖျောင်းတိုင်းစံစီတောက်ရည်တဲ့စီးဝါးတွေနဲ့အတင်းစားအစားစာတွေလိုအပ်နေတယ်လို့သိရပါတယ်ရှင်လောကောမီဒီယာရဲ့ဆက်လက်ရည်ရည်ထိုင်ဖို့ပြည်သူတွေထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမာ TV YouTube Channel မှာမမဝီတင်ချင်ကြီးကူညီနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါရစေ။